အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြန်နေပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့မနေ့ခင်းရဲ့တရင်ကတော့မနေ့ကမြန်မာနိုင်ငံတဝန့်စစ်ကောင်စီတပ်ဖွဲ့50ဦးသေဆုံးပြီး5ဦးအရှင်ဖမ်းမိတော့သိရတယ်အဲဆူဆူပေါင်း55ဦးပေါ့ဆိုတော့ကျွန်တော်တို့တော်လိုင်းရေးပေါ်တွေကတဦးကြက်ဆောင်းတော့ရလို့ခက်တဲ့မီဒီယာကဖော်ပြချက်ရသိရတယ်ပေါ့ဆိုတော့ဒီထက်လဲစစ်တပ်ဖက်ကသေဆုံးတော့ရလို့လေများကြီးများနိုင်တယ်ဘာလို့လဲဆိုစခန်းသိမ်းတက်ဖို့လေဖြစ်ရှိတယ်ဆိုတော့အရှင်ဖမ်းမဲ့လူတွေအများကြီးရှိတယ်ကျွန်တော်တို့နောက်ထပ်တရင်ကောင်းကတော့ကချင်ပြည်နယ်မန်စီမြို့နယ်မဝမ်ကြီးစခန်းကို KNA ကတိုက်ခတ်သိမ်းပိုက်ရာစစ်ကောင်စီတပ်ဖွဲ့နဲ့အာနိပါလက်နက်ချတယ်လို့သိရတယ်ဗောနော်ဆိုတော့ဒီဟာကလောဝတရင်ကောင်ဆိုတော့ဓာတ်ပုံလေးပြပြဗောနော်ဒီမှာဗီဒီယိုလေးပါတယ်ဆိုတော့ကျွန်တော်လည်းဒီဗီဒီယိုလေးတက်ထက်ပြပြဗောနော်ဆိုတော့ဒီမှာကြည့်လိုက်ပါဦးနော်ဒီမှာပပကြီးမြေအောင်လည်းရလို့ဗောမှာကြည့်လိုက်ပါဦးနော်လက်နက်ချနေတဲ့လူတွေ20ကျော်ရှိရတယ်ဗောနော်ဒီဟာကတေချက်လေးကြည့်ပါဦးကဲဒါကတော့ကြော့တုံမြို့နယ်တုံးခွန်ခွန်အမြုတ်တရင်နဲ့ခမရငါတုံးကိုတရင်မှာတင်းရှိရရှိတော့လက်နဲ့များတယ်နော်ကျွန်တော်တစ်ချက်ကြည့်ကြည့်အောင်ရခန့်တော်တော်အေးကတင်းရှိရမိတဲ့လက်နဲ့တွေပေါ့နော်နေတာမဟုတ်တော့တွေ့လားဟုတ်ပါကြီးရလူတွေ့လားအဝေစားတော့အမြုတ်လက်နဲ့တွေတေချာကြည့်ပါဦးဘဘကြီးမင်းအောင်လည်းကမေးတာလူပေးနေတာဆိုတော့နော်အဲ့ဒီဘဘကြီးမြောင်းလန်ရဲ့အလူအကြောင်းကိုဘုံမပြောင်းကြည့်ပေါ့နော်ကိုကိုမောင်လားမသိဘူးဘုံမကိုကိုမောင်ကပြောနေတာကိုလေကျွန်တော်တော့မှကြည့်ရမှာဖြစ်ပါတယ်ဆိုတော့နော်ဆက်လက်ကြည့်အောင်တရားကိုတွေ့လားတွေ့လားကဲဆိုတော့ဒီလက်နဲ့တွေကိုတော့လောင်းဝော့ကိုအားရစရာကြီးဒီဟာနဲ့ပဲမြောင်းလန်ဟိုပြန်ပြီးဆော်ရတော့ပေါ့နော်သူ့လက်နဲ့ရန်သူ့လက်နဲ့ကိုလက်နဲ့ဆိုတာကတော့အလကားပြောတာမဟုတ်ဘူးနော်ဒီဟာကအမှန်တရားနော်ကဲဆိုတော့ကျွန်တော်တို့ဒီနေ့ကတော့ဗီဒီယိုလေးကိုရင်းအောင်စကြည့်ကြည့်အောင်နော်မောင်ဝကြီးစခန်းသိမ်းတက်ပွဲကဗီဒီယိုလေးကိုကျွန်တော်နဲ့တူကြည့်ကြည့်အောင်နော်ကဲမောင်ဝကြီးစခန်းသိမ်းတက်ပွဲကဖမ်းမိနေတဲ့လူတွေပေါ့နော်တစ်ချက်ကြည့်ကြည့်အောင်နေတာမဟုတ်နော်လက်နဲ့တွေကလည်းပေါင်ကြီးကချင်ပြည်နေကနော်ဒီဟာကန်အေကသိမ်းပိုက်တယ်ဒီထက်ကြမ်းတဲ့ဟာလေးရှိသေးတယ်နော်ကျွန်တော်ပြက်လို့မရလို့အစင်ပြက်လို့အစင်ပြီလို့ဒီမှာစစ်ပြီးဖမ်းမိထားတယ်လူကိုရေ25 second ယောင်ကွန်စနစ်အလုံးကုန်လားဘယ်ဘက်ထွက်ပြေးသွားလူပါလားရေတွေကထွက်ပြေးသွားဘယ်ဘက်ထွက်ပြေးလားရေတွေထွက်ပြေးတယ်နော်ထွက်ပြေးတယ်လေနော်စခန်းသိမ်းတက်ပွင့်ဖမ်းမိထားတဲ့လူတွေ73ပန်းတွေပေါ့နော်တစ်ချက်ပြန်ပြီးကြည့်ကြည့်အောင်ကဲလက်နဲ့ချက်ပါလက်နဲ့ချက်ပါပြောနေတော့မှမရဘူးဆိုတော့ဒီမှာရေကြည့်လိုက်ကိုရေကဲအဲ့လို20 second20 second တယ်နော်20 second တယ်နော်ယောင်ကွန်စနစ်လက်နဲ့ချက်တဲ့လူကနေရာနေပါရှိတယ်ဒီဟာဖမ်းမိတာဒီရေတွေထွက်ပြေးတော့ဘယ်ဘက်ထွက်ပြေးလာထွက်ပြေးတယ်နော်ဒီဟာကခံပြည့်နေတဲ့လူတွေပေါ့လက်နဲ့ချတဲ့လူတွေကနေရာရှိတယ်လို့သိရတယ်ပေါ့နော်ဒီဟာကတော့ဖက်မိထားတဲ့လူတွေဆိုတော့ကျွန်တော်တို့ပြောင်းရှိဘုံမကူမမောင်လားမသိဘူးသူစေရေးသတင်းလေးကိုကျွန်တော်ပြောင်းသုံးသက်ပြောပြပါမယ်အဲ့ဒါကတော့လေပြောစမ်းအောင်ပြောစမ်းအောင်ခါးသီးတဲ့သတင်းနေဒီနေ့ထပ်ရပါတယ်အဲ့ဒါကဘုံမကျွန်တော်တို့မြန်မာမှာစခန်းနေကြားနေပါတယ်နော်စခန်းနေကြားတယ်ကျွန်တော်တို့ဒီရခိုင်ပြည်နယ်မှာလဲလက်နက်တွေရှုံးတာမှဆိုလို့ရှိရင်တော့တန်း20ဘိုးလောက်ထိကျွန်တော်တို့အေးအေးဒီဘယ်နိုင်ငံကမှလက်နက်ဝယ်စရာမလိုဘဲနဲ့နတ်ဆာကကလက်နက်တက်ဆင်ပေးလိုက်တယ်တော့ဖြစ်သွားပါတယ်ရတဲ့လက်နက်တွေမှာအကောင်းစားတွေများမြန်မာတပ်မတော်ကနေပြီးတော့ special ရတာနေမိုင်းတွေအဝေးပြစ်လောင်ချတွေနော်အတွဲလိုက်ပြစ်တဲ့လက်နက်တွေတင်ကားတွေနော်အဲ့ဒီလက်နက်တွေလက်နက်တွေရသွားဆိုရှင်ရခိုင်ပြည်နယ်ရဲ့အေအေရဲ့ပေါ့နော်အေအေတက်တက်အတွက်လိုအပ်တာထက်တော့မှပိုများနေပါသေးတယ်သူတို့အနေနဲ့ဒီလက်နက်တွေရဖို့နိုင်ငံတကာကပတ်ဝယ်မယ်ဆိုရင်တော့မှဘယ်နိုင်ငံကမှရောင်းမှာမဟုတ်ဟုတ်တယ်ဒီလက်နက်တွေကဘာကြောင့်လဲဆိုတော့သူတို့ကတရားဝင်အဖွဲ့အစည်းမဟုတ်တဲ့အတွက်ကြောင့်ဘယ်နိုင်ငံကမှရောင်းမှာမဟုတ်ဘူးမောင်ခိုလမ်းကြောင်းကဝင်မယ်ဟိဆိုရင်တော့မှဒီလက်နက်များရဲ့တန်ချေးကအနည်းဆုံးတန်း25တန်းတန်း30လောက်တန်ပါတယ်အဲ့ဒါတွေကိုသူတို့အနေနဲ့ဝယ်လို့တော့ရမှာမဟုတ်ဘူးအခုတက်မလို့စခန်းတွေကိုတိုက်တယ်တိုက်တဲ့အချိန်မှာရသွားတယ်ရတဲ့အချိန်မှာလက်နက်တွေရသွားတော့အေးအေးဒီကျွန်တော်တို့ခါးသီးတဲ့အမှန်တရားကတော့
ပို့ပြီးတော့အရင်ကထက်တော့မှအင်အားပို့ပြီးတော့တောင့်သွားပါလိမ့်မယ်အဲခုဒီလက်နက်တွေနဲ့သာပြန်ပြီးတော့တက်မလို့အတိုင်းမယ်ဟေးဆိုလို့ရှိရင်တော့တက်မလို့ဒီသူတို့ကိုပြန်တိုက်တဲ့အခါမှာတတော်ကြီးကိုဟိုနိုင်ငံတကာအစ်စ်မီလက်နက်ကိုမသုံးဘဲနဲ့ကတော့အေးအေးကိုနိုင်ငံတကာအစ်စ်မီအဖြတ်ဆွမ်းအားပြင်းတဲ့လက်နက်တွေပေါ့အဲ့ဒါကိုမသုံးဘဲနဲ့အေးအေးကိုမနိုင်တော့ပါဘူးဒါခါသီးတဲ့အမှန်တရားပါပဲကဲနော်ကဲဘိုးမတွေကတော့ကိုတန်ပြောနေပြီနော်အာစစ်တပ်ကစီးမရှိကမ်းမရှိအမေရန်လုံနေတာဆိုတော့ပြီးတွဲမှာတောင်တက်လိမ်ရအကောင်လုံးတောင်းပြီးမှတောင်းချင်ရတောင်းပြီးမှလင်းအာပြီးသူတို့နေနေနေတဲ့စစ်တပ်ကတော့တောင်းရင်တောင်းနိုင်လို့တယ်ဆိုတော့ပြီးသူတွေလည်းတရိထဖို့လိုပါတယ်ဆိုတော့အာတရင်လည်းဗာလေအာကျွန်တော်ကတော့တေချာတော့မသိရသေးဘူးဒါပေမဲ့သူတခြားသူတွေပြောနေတာကတော့လက်နဲ့ရန်ကိုအာအန်ဒရယ်ရှိတဲ့လက်နဲ့ကြီးတွေကိုရခိုင်ပြည်မှာပုတ်နေတယ်လို့အာတရင်တွေရရှိပါတယ်ဗောနော်ဒီဟာကတေချာဟုတ်မဟုတ်တော့ကျွန်တော်လည်းမသိရသေးဘူးဗောနော်ကဲဆိုတော့ပြီးနောက်ထောင်ကြပုံမှာကူတန်ကတော့ပြောနေအခုစကန်းနေစကန်းနေထက်ကြနေတယ်အေးအေးဒီရခိုင်ပြည်နယ်မှာမင်းပြားတို့ကြောက်တော်တို့နော်တော်တော်များများမှာကျွန်တော်တို့ဘယူဟာကုန်းနေပါလဲစအကုန်လုံးကြောက်ကုန်ပြီလက်နက်တွေလည်းပါသွားပြီအဲပါသွားတော့တခါတည်းကြားကိုရန်တောင်းပါပြီလူအင်အားကလည်းရှိတယ်ဗျာလက်နက်ကလည်းရှိတယ်ဟုတ်လားအဲ့တော့ဘာကပိုအင်အားကြီးလာဖို့ပဲရှိပါတယ်အဲထို့တူပဲကျွန်တော်တို့ရှမ်းမြောက်မှာလဲ MNDA ပေါ့ကိုကန့်ကတက်မလို့စီကရလိုက်တဲ့လက်နက်တွေကနေအိမ်ဆုံးတန်းတရာနေပါဖို့တန်ဖို့ရှိတယ်နေအိမ်ဆုံးဒါတွေကိုသူတို့တရုတ်ကသွားဝင်နေပြင်မနိုင်ငံဂျီလူဂျီမရောင်းလို့ရလက်နက်တွေနော်လက်နက်ကြီးတကယ်လက်နက်ကောင်းကောင်းတွေကိုဒီ MNDA ဒီရသွားပြီရသွားတဲ့ခါမှာသူတို့ကလူအင်အားကလည်းရှိတယ်လက်နက်ကလည်းရှိတယ်ဆိုတဲ့ခါမှာတက်မလို့ဒီဒီစကမ်းတွေကိုပြန်တိုက်လို့ရပါတယ်ဘယ်ချိန်တိုက်တိုက်ရပါတယ်ဆိုတဲ့ပုံကူများအနေနဲ့လဲကျွန်တော်တို့ရဲ့ဒီစိုးရိမ်ပူပန်မှုလေးတွေပေါ်မှာနည်းနည်းလေးစဉ်းစားပေးစီခြင်းပါတယ်ဘာကြောင့်ဆိုရင်အဲ့ဒီအခုဆိုရင်သူတို့ကခံစစ်တွေဒါဆာကခံစစ်တွေပါလို့တိတိကျကျအခိုင်အမာပြန်ဆောက်လိုက်ပြီအဲ့တော့ခံစစ်တွေအခိုင်အမာပြန်ဆောက်ပြီးတဲ့အဖွဲ့အစည်းတစ်ခုကိုခင်ဗျားတို့ဘလို့သွားပြန်တိုက်ယူมาတယ်လေတိုက်ယူဖို့ကလုံးဝကိုမလွယ်တော့ပါဘူးတင်ရတဲ့အလေးလေးရသွားတဲ့လက်နက်တွေက special ကောင်းနေရောပဲနော်အဲ့လက်နက်တွေကနေပြီးတော့ဖြက်စီးသွားပါလို့ဘလို့ပဲပြောပြောအခုခင်မာကအားလုံးက hacking နဲ့ပြန်ပြီးတော့ hacking ဆိုတာမျိုးကအစားထိုးပြီးတော့ဗောသိရမလားတင်းတင်းချာချာကိုအစားထိုးပန့်ပိုးပြီးတော့လုပ်မယ်ဆိုရင်အဲ့လက်နက်တွေအကုန်လုံးကပြန်သုံးလို့ရနေပြီတင်ကားတွေလည်းကျန်ခဲ့တယ်တွဲလိုက်ဒုံးနေနဲ့ကြံခဲ့တယ်အတွဲလိုက်ဒုံးပြစင်ကြီးရဲ့ကြံခဲ့တယ်အဝေးကြီးကီလို50လောက်ဒီလမ်းပြစ်နိုင်တဲ့ဟာကြီးရဲ့ကြံခဲ့တယ်လက်နက်တွေကအစအကုန်လုံးကြံခဲ့တာသူတို့တွေအဲ့ဒါတွေနဲ့မိတော့ကိုပြန်စုံမှာပြန်စုံတော့မှာနော်စစ်တေကြံတာတောင်နော်ဒီလက်နက်တွေနဲ့ဒီမဲ့သူတို့တက်တတက်ပေါ့ပြည်နယ်တစ်ခုရဲ့တက်တတက်အဖြစ်နဲ့လေရင်မရှိတာကလွဲလို့ကြံတာဒီအင်အားတောင်းနေသွားပါလေဒါဗောနော်လေရင်ကဒရုန်းရှိနေလေရင်လူသေးလားဆိုတဲ့ပုံစံမျိုးရှိသေးရအောင်နော်အေးဒါဗောအဲ့တော့လေရင်ထက်နည်းနည်းလေးတစ်ဆင့်နိုင်တဲ့ဒရုန်းတော့တို့မှရှိသွားပြီဖြစ်တဲ့တကြောင်မလို့ကျွန်တော်တို့ရဲ့ခါသီးတဲ့အမှန်တရားကတော့အဲ့ဒီတန်းတရားဘိုးလောက်လက်နက်တက်ဆင်ထားတဲ့ MNDAA ကိုပြန်ရင်ဆိုင်ဖို့ဆိုတော့မလွယ်တော့ပါဘူးထို့သူပဲတအားလည်းဒီလိုပါပဲတအားလည်းနေမီတွေရတယ်လက်နက်တွေလည်း special ရထားပါတယ်ခံစစ်တွေဒါစားကခံစစ်တွေကသူတို့ရခံစစ်တွေပြန်ပြတယ်ခင်ဗျားတို့တူးခဲ့တဲ့ကရုတ်ချင်းပေါ့ဗျာခင်ဗျားတို့စစ်သားတယောက်ဆိုရှင်ပေါ့တူးပေါ့ပြီးကရုတ်ချင်းတူးမှာနော်အဲ့လိုမျိုးတူးတဲ့တူးစရာမလိုဘဲနဲ့ခင်ဗျားတို့ special ဆောက်ထားတဲ့ခံစစ်ကောင်းတွေကိုသူတို့ကပြန်ပြီးမွမ်းမံပြီးတော့နေရာကောင်းတွေပြန်ရသွားပါပြီအဲ့တော့ခင်ဗျားတို့ဘယ်တော့မှပြန်ရဖို့မစဉ်းစားနဲ့လို့တော့ကျွန်တော်တို့ကပြောရတော့မှာဘာကြောင့်လဲလက်နက်ကတန်းတရားဘူးတော့ခြံခဲ့ပြီအခုဆိုဒါကိုဒီအာနေချက်တွေကိုသိတဲ့ KIA ကလည်းထဆင်းလာပြီအခုဆိုမဘိန်ရဲစကန်ကြသွားပြီကျွန်တော်အခုစကားပြောနေတဲ့အချိန်တွေမှာပဲအခုနကျွန်တော်ပြောကျွန်တော်တင်ရပါမယ်เนาะအဲနောက်ထပ်ကျွန်မိုးမိတ်ကိုမိုးမိတ်ကိုထဆင်းလာမိုးမိတ်ပြီးတော့မိုးကုတ်ပါပြီလို့ကျွန်တော်ပြောပြခြင်းလဲအဲ့ဘက်ချက်မှာလဲ KIA နဲ့ PDF ဆွမ်းနာကကျွန်တော်ပြောတဲ့ PDF တွေထမင်းစားဂျုံခံဖြစ်နေသွားပြီးတော့နေတဲ့သူတွေအကုန်လုံးကအဲ့ဘက်ချက်မှာနေရာတွေရကုန်ပြီဖြစ်တယ်เนาะအဲ့တော့နေတာပုံမှန်တွေเนาะတတော်ကြီးကိုဒါခါသီးတဲ့အမှန်တရားပါအဲ့တော့ဒီကိစ္စမှာဘသူမှတရားခံဘသူတရားခံလဲဘသူမှတာဝန်ရှိတယ်လဲဆိုလို့ရှိရင်တော့ဥမင်းအွန်လိုင်းမှာတာဝန်ပြည့်ရှိပါတယ်ဒါတွေအားလုံးဟာသူ့ရဲ့ပျော်ညံ့မှုသူ့ရဲ့ဒီစီမံအုပ်ချုပ်မှုအရေးချင်းအားနည်းမှုသူ့ရဲ့ဘယ်လိုခေါ်မလဲဆိုနိုင်ငံရေးစစ်ရေးမှာတတော်ကိုညံ့ဖျင်းမှုကြောင့်ဒါမျိုးတွေဖြစ်လာတာပါအဲ့တော့တနည်းအားဖြင့်ပြောရရင်တော့သူဒီသူတာဝန်ယူမှုတာဝန်ခံမှုရှိရပါတော့မယ်ဘလို့နီးနေပဲပျော့ပျော့အခုကျွန်တော်တို့ရှုံးသွားတဲ့အရာတွေအားလုံးဒီတော်တော်ကိုစိုးပါတယ်
ဒါပေါ့နော်လို့ခံရမှာတစ်ဖက်ကလုံးဝအင်အားကြီးသွားပြီနော်အာလူအင်အားရှိသွားပြီလက်နက်ကလည်းသူများစီကဝယ်စရာမလိုတော့ဘူးနော်ကြည်စံနေဆိုတော့လေခင်ဗျားဟိုဘောမလားကြည်စံရေချိုးနော်ဘုံနေမီးလုံဆိုတဲ့ပုံစံတိုင်းပဲတောင်းလို့ပုံပြီးရသွားတာအဲ့လိုအဲ့လိုနော်အဲ့လိုMNDA နဲ့တရုတ်ကြီးမဆက်ဆံခြင်းနဲ့ဆက်ဆံရမယ်ဆက်ဆံခြင်းနဲ့ဆက်ဆံရမယ်ထို့တူပဲခုပလဝပလဝအချင်းနဲ့ခု AA နဲ့အိန္ဒိယကြီးဆက်ဆံခြင်းတွေရှိမဆက်ဆံခြင်းတွေရှိဆက်ဆံရတော့မယ်ဘင်္ဂလားဒေ့ရှ်လည်းသူတို့နဲ့ဆက်ဆံရတော့မယ်အဲ့တော့ဒါတွေအားလုံးမှာအဓိကတရားခံကတော့ဦးမင်းအောင်လှိုင်ရဲ့ဘယ်လိုခေါ်မလဲဆိုချင်းစီမံကုကဲမှုတအားညံ့ဖျင်းခဲ့တယ်အဲ့တော့အဲ့တော့ကိုကျွန်တော်တို့ကတွေးပူပြီးတော့ပြောဆိုတာဗျာလွန်သလားဗျာစဉ်းစားကြည့်အောင်နော်ခင်ဗျားတို့ရဲ့ဘလောက်ပဲကာပြီးပြောပြောဘလောက်ပဲသူ့ဘက်ကနေပြီးတော့ခုခံပြီးပြောဆိုနေပါစေအချက်လက်လေးတွေတော့ပါပါစေကျွန်တော်တို့ပြောနေရတဲ့အချက်ကဲဟုတ်တယ်နော်ကဲဘိုးမရဲကြုံမျိုးမေးတော့ကြော်ဆိုးတော့နော်ရော်ပုံးပြီးတော့ပြီးလို့ဖင်ပက်ငီးနေတဲ့ဟာကိုနော်မပူတူတော့နော်ဖင်ပက်ငီးနေတာကိုနော်ပြီးတော့အကိုရေးဖြစ်တဲ့ကူမောင်ဘိုးမကူမောင်ကပြင်ပြီးဖော်လိုက်ပြီနော်ပြီးတော့အဲ့လိုဒီအားလုံးကကျွန်တော်တို့ online ပေါ်တက်ရင်ထို့တူပဲတဖက်မီဒီယာတွေပေါ့လိန်ညာတယ်လို့ပဲခင်ဗျားတို့ဘယ်လိုပဲပြောပြောတရားရဂိုင်းတော့အလိန်ညာမဟုတ်ပါဘူးဗျသူတို့မှလည်းသူတို့ရဲ့ကျော်စုလာနာထောင်တော့လာဌာနာထောင်တော့ဘီယာကိုနော်အရှိပါလားအမြင်ချင်တဲ့အမှန်တရားတွေရှိပါလားဟုတ်ကဲ့သူတို့လို့သဘောတူညီချက်တွေပုံစံမျိုးပေါ့ PDF နဲ့ပေါင်းပြီးတော့ပြည်မကိုထပ်ပြီး season တိုက်ခိုက်အောင်မယ်ဆိုလို့ရှိရင်တော့လေမာသွားပြီနော်ကျွန်တော်တို့အတွက်အချိန်တွေမကောင်းဘူးအချိန်တွေမကောင်းဘူးအခုချိန်မှာသူတို့ကသူတို့ရတဲ့လက်နက်တွေနဲ့ကြံစီနေပါပြီအေးဒါပြတော့ခင်ဗျားတို့အဲ့ဒီလှမ်းပစ်ဖို့ပြည်ဦးလေလောက်တိကိုလှမ်းပစ်ဖို့မန္တလေးလောက်တိကိုလှမ်းပစ်ဖို့ကြောင်မှာစီစဉ်နေပြီလားမသိဘူးနော်အဲကြောင့်ခင်ဗျားတို့လက်သိပါ short tight တုံးတုံးရဲ့အကွာဝေးကဘယ်လောက်ရှိရဆိုခင်ဗျားတို့သိရယ်ခင်ဗျားတို့အခုဆုံးရှုံးလိုက်တဲ့လက်နက်ကြီးရဲ့လူထားတဲ့ပြစ်နိုင်တဲ့အကွာဝေးကဘယ်လောက်ရှိရဆိုခင်ဗျားတို့သိရယ်အဲအဲ့တော့တပုံကအဲ့မှာမရက်နေပဲနဲ့ရှေ့ဆက်တိုးမဲ့တိုးမဲ့အစားခင်ဗျားတို့ကတဘုံကိုဥရောမနိုင်နေတာရတော့ခင်ဗျားတို့ဒုက္ခနဲ့လှလှကြီးရောတွေ့နိုင်တယ်လို့ကျွန်တော်ပြောပြရစီနော်ကဲနော်ဒီကအာဘုံမကူမမောင်ကိုတန်ပြောတာပေါ့နော်ဆိုတော့ဒီနေ့ရဲ့အာတရင်ကတော့ကျွန်တော်ဘာမှပြတင်ပြဆရာမလိုပဲနဲ့ကူမမောင်ဆိုတဲ့ဘုံမတယောက်ကပေါ့နော်အာအကောင်တော့ကိုတင်ပြနေတာတော့ဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလိုနဲ့ပဲအဆုံးသတ်မယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးနေလို့တွေကိုအားလုံးကိုကြိုတင်ပါတယ်